မြန်မာနိုင်ငံမှာ online learning platform ဆိုတာတော်တော်ရှားတယ်အထူးသဖြင့်မြန်မာသင်ရိုးကိုမြန်မာဆရာတွေကသင်ပေးတယ်ဆိုတော့ online platform ဆိုလို့ရှိရင်ပို့လို့တော်ရှားသေးတယ်ဒါပေမဲ့ဒီနေ့မှာကျွန်တော် platform လေးအသစ်တစ်ခုတွေ့ထားတယ်သူ့ကို Wazo Learn လို့ခေါ်တယ်ဆိုတော့ကိုယ့်အိမ်မှာကျောင်းနေအရွယ်ကလေးတွေရှိတယ်ဆိုလို့ရှိရင်ဒီ video လေးကအထောက်အကူပြလိမ့်မယ်လို့ထင်တယ်အဲ့ platform ကသူငယ်ရန်ဒီ KG ကနေပြီးတော့စနတန် grade 12 ထိကိုမြန်မာဆရာတွေကနေပြီးတော့တခြားသင်ပေးမဲ့ platform ကျောင်းလားကားကအပြင်ကကျူရှင်လားကားတွေပဲထက်စားလို့ရှိရင်တော့အများကြီးသက်သာလိမ့်မယ်သူရဲ့တစ်နှစ်စာကကျူရှင်လားကားတစ်လစာတော့မရှိဘူးဆိုတော့လူတိုင်းနဲ့တက်နိုင်ကြမဲ့အနေထားလေးမှာရှိရလို့ခံစားမိတယ်ပေါ့နော်ဆိုတော့အသေးစိတ်လေးတွေကိုဆက်ကြည့်လိုက်အောင် okay ချီပြေးချက်စနေကြိုးစားပါတယ်ဒီ online learning platform တော်တော်များများမှာ application ရဲ့ user interface ကအရေးတော်ပါတယ်ဘာလို့လဲဆိုတော့ UN ကဝဲဆွေးနေပြီးတော့ဆွေးဆောင်မှုမရှိတာတို့နော်တုံးရတာမလွယ်တာတို့တင်လက်စတင်နှန်းကိုပြန်ရှာရတာခက်တာတို့အဲ့လိုမျိုးအချက်တွေက app ထဲကိုဝင်ပြီးတော့စာတင်ချင်စိတ်ကိုပျောက်သွားစေနိုင်တယ်အခုဝါဆိုလက်ညက် UN ကကြတော့ကလေးတွေအတွက်ကိုရည်ရွယ်ထားတာဖြစ်တဲ့အတွက်ကာတူးဆန်ဆန်အပျော်စရာပုံစံမျိုးလေးဖြစ်သွားမယ်ပေါ့နော် responsive ဖြစ်တဲ့တလောက်ဖြစ်တယ်အဲ့ဒါဟိုမှပဲကိုတင်ချင်တဲ့အတန်းကိုရှာရတာလွယ်အောင်ရောထွက်သွားပြီးပြန်ဝင်လာလို့ရှိရင်ငကိုတင်တဲ့အတန်းလေးကိုတန်းရောက်အောင်လုပ်ပေးထားတယ်ပြီးတော့စာတင်ပြီးတော့မုံလာဥတွေစုလို့ရတယ်ရလာတဲ့မုံလာဥတွေနဲ့ရွာကို upgrade လုပ်မယ်နောက်ပိုင်းမြို့ပုံစံဖြစ်အောင်လုပ်လို့ရတယ်အဲ့လိုမျိုး gamify လုပ်ထားတာမျိုးပေါ့နော်မုံလာဥအများဆုံးရတဲ့သူကိုပြပေးထားတာမျိုးတို့စာတင်တဲ့ app တစ်ခုထက်ဒီ game တစ်ခုကိုဆောင်းနေရတဲ့ခံစားချက်မျိုးလေးရအောင်လို့သူတို့ gamify လုပ်ပေးထားတာစာကြည့်ချိန်စုစုပေါင်းတို့မုံလာဥဘယ်နှခုရဘူးလဲတို့ certificate ဘယ်လောက်ရဘူးလဲတို့ရွာကို upgrade လုပ်ထားတဲ့အဆင့်တွေတို့အဲ့လိုမျိုးပြပေးတဲ့ report card ဆိုတဲ့နေရာလေးလည်းပါတယ်။ဒါကလေးတွေကိုစာတင်ပြီးတော့မုံလာဥရှာဖို့အတွက်တွန်းအားတစ်ခုဖြစ်စေလိမ့်မယ်ပေါ့နော်။အထူးသဖြင့်မိဘတွေကရွာကို upgrade လုပ်ဖို့အတွက်ပုံမြင်တစ်ခုဖန်တီးပြီးတော့အဲတူတူလိုက်ဆော့ပေးမယ်ဆိုလို့ရှိရင်ပိုကောင်းတာပေါ့။ Okay ဆိုတော့အဓိကအားဖြင့်သူ့မှာမူလာတန်းအလဲတန်းအထက်တန်းသင်ယူတွေကိုသူက pre-recorded video တွေနဲ့တစ်နှစ်စာစီကောင်းကောင်းသင်ပေးထားတာမျိုးလေးတွေတွေ့ရတယ်။မူလာတန်းမှာ KG ကနေပြီးတော့ Grade 5အထိအလဲတန်းမှာ Grade 6ကနေ Grade 9အထိထက်တန်းမှာ Grade 10ကနေ Grade 12အထိအဲ့ဘာသာစုံသင်ပေးတယ်ပေါ့နော်ဒီ Grade 11ကိုအစ်စ်ရောတက္ကသိုလ်ဝင်ရိုးတန်းအဟောင်းရောထည့်ပေးထားတယ်မြန်မာစာစာစီစာကုန်ရေးသားနည်းဘာညာအဲ့အဲ့ဒါမျိုးလေးတွေလည်းပါတယ်ဘာသာစကားအတန်းကကြတော့3ခုရှိတယ်အဲ Japanese ကကြတော့ Japanese အတန်းကို N5 N5 Kanji အထိသင်တယ် Chinese ကကြတော့ Basic Level 1 to 5 English ကကြတော့ PED Level အထိသင်ပေးတယ်တခြားဘာသာရေးတွေအနေနဲ့ကတော့ဗတ်စုံတစ်အတန်းထဲမှာသူကပကြီးအခြေခံတို့ပုံဆွဲသင်ခန်းစာတို့ aerobics တို့ယောဂတို့မြမယဉ်ကျေးမှုကတို့အချက်အပြုတ်တို့ health education တို့အထွေထွေဘုဟုသုတတို့အဲ့ဒါမျိုးတွေပါတယ computer computer တန်းမှာလေ IDC introduction တို့ Microsoft Office and G Suite တို့ digital art တို့ social networking and internet safety တို့အဲ့လိုမျိုးကလေးတွေတည်တည်တဲ့သင်ခန်းစာလေးတွေပါတယ်ဆိုတော့ကျောင်းစာကြီးပဲမဟုတ်ဖိနေတခြားတည်တင်တည်ထိုက်တဲ့ဘာသာစကားတွေပြီးတော့ဒီကွန်ပျူတာနဲ့သက်ဆိုင်တဲ့အတန်းတွေအဲ့အရာတွေကိုလည်းဒီ app မှာတခါတည်းလေ့လာခိုင်းလို့ရတယ်ဒီထားမိတာက pre-recorded video တွေက 1080p resolution ကိုမှမှ video edit တွေချလုပ်ထားတယ်ပြီးတော့ subtitle တွေစာတန်းတွေချထိုးထားတယ် visual element လေးတွေနဲ့ကလေးတွေအတွက် engaging ဖြစ်အောင်လုပ်ပေးထားတယ်ဆိုတော့ content mic မှာတော်တော်မိုက်တယ်ပေါ့နော်သင်ပေးတဲ့ဆရာဘာမူတည်ပြီးတော့တချို့ဆရာတွေကကြတော့ camera shape မှာနည်းနည်းလေးအောက်ကွက်ဖြစ်ပြီးတော့ natural သိပ်မဆန်တာမျိုးတော့ရှိတယ်အဲ့ဒါလွဲလို့ရှိရင်စာတင်ရတာတော်တော်လေးအဆင်ပြေတယ်တင်ရတာအရင်ပြင်ဖို့မကောင်းအောင်ရော teaching material တွေကိုတရားမြင်ရအောင်လုပ်ပေးထားတာလေးတွေရောမိုက်တယ်ဒီမှတ်စုတွေနဲ့လေ့ကျင့်ခန်းတွေကိုလည်း app ထဲမှာပဲတစ်ခါလေးလုပ်လို့ရတယ်လေ့ကျင့်ခန်းအများစုကတော့သူက multiple choice တွေများတယ်ဗီဒီယိုကိုသူက internet မလိုဘဲနဲ့ offline ကြည့်လို့ရအောင်လဲ download ဆွဲခွင့်ပြုထားတယ်ဒါလုံးဆွဲလို့ရမယ့် video format ကိုလည်း 480p 720p 1080p ဆိုပြီးတော့သုံးမျိုးရေးလို့ရတယ်။ဒါကြည့်မယ်ဆိုလို့ရှိရင်တော့ app ထဲမှာပဲဝင်ကြည့်လို့ရမယ်အပြင်တော့မရဘူးပေါ့နော်။ဆိုတော့ဒီ application ကို Android Play Store မှာရော iOS App Store မှာရောလွယ်လွယ်ကူကူပဲဒါလုံးဆွဲလို့ရတယ်။ application သုံးမျိုးအတွက်ကို account ဖွင့်ရတဲ့ process ကလည်းတော်တော်လေးရိုးရှင်းတယ်။ account ဖွင့်ပြီးတော့အတန်းနေအားလုံးရဲ့ဒီ unit 1 chapter 1နေအကုန်လုံးကိုအစမ်းလိုက်ကြည့်ပြီးတော့ trial သဘောမျိုးလေးတင်ကြည့်လို့ရတယ်ပေါ့နော်။
နောက်ထပ်ထူးဆန်းတာကအတန်းတိုင်းရဲ့ English စာသင်ရိုးကဒီ reading တွေကို native speaker ကအတန်တွက်အမှန်နဲ့ဖတ်ပြထားတာမျိုးရှိတယ်။အဲ့ဒါကိုအလကားပေးထားတာလေးရတော့သဘောကျစရာပေါ့နော်။ဝါဇိုလန်ကသူကအတန်းတစ်ခုချင်းစီအတွက်ကိုနှစ်စင်ကြီး subscription base နေနဲ့ပတ်စံကောက်တယ်ပေါ့နော်။ကျောင်းသင်ရိုးတစ်ခုအတွက်ကိုဘာသာစုံအတန်းတက်မယ်ဆိုလို့ရှိရင် 28,000 ကျမယ်။ဆိုတော့ထားပါတော့အာကလေးက grade 8ဆိုလို့ရှိရင် grade 8အတန်းအတွက်ကို 28,000 ကျမယ်။တရုတ်ဂျပန်အင်္ဂလိပ်ရဲ့အဲ့ဒီဘာသာစကားတစ်ခုရွေးတက်မယ်ဆိုရင် 28,000 ကျမယ်။ computer ဒါမှမဟုတ်ဗတ်စုံတက်မယ်ဆိုလို့ရှိရင် 28,000 ကျမယ်။28,000 စီကျမယ်ပေါ့။အဲ့လိုမျိုးအတန်း၄ခုလုံးတက်တော့မှတနစ်စာအတွက်ကို 38,000 လောက်ပဲကြမယ်။တကယ်လို့အဲ့လိုအတန်းမတက်ဖဲနဲ့ចောင်းတင်ရိုးအတိုင်းပဲတက်မယ်ဆိုလို့ရှိရင်28,000နဲ့လည်းအဆင်ပြေတယ်။နှစ်စဉ်ကြီးဆိုပေမဲ့ तू က12လမဟုတ်ဘူး။တတန်းက15လရမယ်။ဆိုတော့ကလေးအဆင်ပြေရင်အဆင်ပြေတယ်လို့ဖြည်းဖြည်းချင်းလေးလာလို့လည်းရတယ်။ payment အနေနဲ့ကလည်းအများကြီးရွေးစရာရှိတယ်။ကျွန်တော်တို့အခုပြထားတဲ့ KBZ Pay, Wave, AR Pay, Mobile Banking တွေအဲ့ဒီကောင်တွေရနေပြီးတော့လည်းတကူပေးလို့ရတယ်။ coupon code တွေလည်းဝယ်ပြီးတော့လည်းဖြည့်လို့ရတယ်။ဆိုဆုံးသက်အနေနဲ့ပြောရရင်ဒါမျိုး learning platform application ကမြန်မာနိုင်ငံမှာပေါ်လာတာတော့ကျွန်တော်တော်တော်လေးသဘောကျတယ်။အဓိကအဖြစ်တော့ဖုန်းတစ်လုံးရှိုံ internet ရှိုံနဲ့ကျောင်းပညာရေးကိုဆက်လုပ်နေလို့ရတယ်။အချိန်နေရေးရဲကြောင့်ကျောင်းမသွားနိုင်တဲ့ကလေးတွေအတွက်လည်းစာသွင်မှုအတွက်အခွင့်အရေးရပါတယ်ပေါ့နော်။ဒါလို့ပေးမဲ့လူကြီးတယောက်တော့ဘေးနားမှာရှိနေရင်တော့ပိုကောင်းတာပေါ့။ဖုန်းနဲ့ဆိုတော့ကလေးကစာသင်နေရင်တခြား app တွေကိုရောက်သွားမဲ့အချိန်ဒီပိုင်းညာနေလည်းရှိတာကို။ဒါမှမဟုတ် app ထဲမှာစာသင်ရင်းနဲ့အပြင်ထွက်သွားလို့မရအောင်လို့ lock တစ်ခုလုပ်ထားမဲ့ feature မျိုးထည့်ပေးလာလို့ရှိရင်လည်းမဆိုးဘူး။ဒါမှလည်းလုပ်ဖို့တော့မလွယ်ဘူး။ဒါပါတော့ so ခင်ဗျားတို့ရောဒီ Wazoland KG12 app လေးကိုဘယ်လိုမြင်လဲကလေးရှိလို့ရှိရင်ဝယ်သုံးပြလိမ့်မယ်လို့ထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းတို့ရပါတယ်ကလေးမရှိမိန်းမမရှိရီးစားမရှိတဲ့ FA တွေကတော့မမက်ညာပါနဲ့ကြော်သားကြပါအားနေတို့လည်းဦးလေးတွေတော်တော်ဖြစ်နေနေတာပဲမှန်မှန်မှန်နောက်တာ okay နောက်နေမှာတွေ့တာပါ